ပြည်လုံးမတ်စ်ကတောင်အာဖရိကကနေဒါနဲ့အမေရိကန်နိုင်ငံသားဖြစ်ပြီးစွန့်ဦးတီထွင်သူနဲ့ရင်းနှီးမြှုပ်နှံသူတို့လည်းဖြစ်ပါတယ်။သူဟာ SpaceX ကုမ္ပဏီရဲ့အမှုဆောင်ရာချီနဲ့ခေါင်းဆောင်ဒီဇိုင်နာဖြစ်ပြီးတော့ Tesla ကုမ္ပဏီရဲ့ထုတ်ကုန်ဗိသုကာပညာရှင်လည်းဖြစ်ကပေးပန်နက်စ်နျူရာလင်းရဲ့ပိုးတွဲတည်ထောင်သူလည်းဖြစ်ပါတယ်။2016ခုနှစ်မှာ Forbes Magazine စီးရင်တွင်21ယောက်မြောက်ကမ္ဘာဩဇာအကြီးဆုံးပုဂ္ဂိုလ်ဖြစ်သတ်မှတ်ခံခဲ့ရပြီးတော့2021ခုနှစ်ဇူလိုင်20ရက်နေ့တွင်ဖော်ပြခဲ့တဲ့ Forbes Magazine အရပြည်မြဝင်ငွေအမေရိကန်ဒေါ်လာဘီလီယံ300ကျော်ဖြင့်ကမ္ဘာအချမ်းသာဆုံးစီးရင်တွင်နံပါတ်1နေရာမြောက်မှာရပ်တည်နေခဲ့ပါတယ်။2017ခုနှစ်တွင်အဆင့်54နေရာတွင်ရှိနေရာမှာယခုလိုအဆင့်သို့ရောက်ရှိလာခြင်းလည်းဖြစ်ပါတယ်။ဒီဗီဒီယိုထဲမှာတော့ Elon Musk ရဲ့ဘဝအကြောင်းနဲ့လုပ်ငန်းတွေအကြောင်းကိုပြောပြပေးသွားမှာဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ဖို့အကြံပေးလိုက်ရပါတယ်ခင်ဗျာ Elon Musk ကိုကနေဒါသူမိခင် Mae Musk နဲ့တောင်အာဖရိကနိုင်ငံသား Fucking Elon Musk တို့မှ1981ခုနှစ်ဇွန်28ရက်နေ့မှာဖွားမြင်ခဲ့ပါတယ်မတ်ကသူ့ရဲ့ငယ်စဉ်ဘဝကိုတောင်အာဖရိကနိုင်ငံပရီတိုရီယာဒေသမှာနေထိုင်ဖြတ်သန်းခဲ့ပြီးအသက်18နှစ်အရွယ်ရောက်တဲ့အခါမှာတော့ကနေဒါနိုင်ငံသို့ရွှေ့ပြောင်းခဲ့ကာ Queen University သို့တက်ရောက်ခဲ့ပါတယ်။နှစ်နှစ်ကြာတဲ့အခါမှာတော့ Pennsylvania တက္ကသိုလ်သို့ပြောင်းရွှေ့ပညာသင်ကြားခဲ့ပါတယ်။ Stanford တက္ကသိုလ်မှာအသုံးချယူပါပေရာနဲ့သိပ္ပံဘာသာရပ်ဖြင့်ပါရဂူဘွဲ့ကိုတက်ရောက်ခဲ့တော့လဲစီးပွားရေးလုပ်ငန်းသာလုပ်ကိုင်ဖြစ်ခဲ့ပါတယ်။မတ်က h.com ဟူသော online ဘဏ်ကိုလှုပ်ဆောင်ခဲ့ပြီး2002ခုနှစ်မှာယင်အား eBay မှာ American Dollar 1.5 billion ဖြင့်ဝယ်ယူရောင်းချနိုင်လိုက်ပါတယ်။ H.com ဟာယခုအချိန်မှာတော့နာမည်ကြီး online ဘဏ်ဝင်ဆောင်မှုလုပ်ငန်း PayPal ဖြစ်လာခဲ့ပါတယ်။2002ခုနှစ်မေလမှာ SpaceX ဟူသောလေကြောင်းဆိုင်ရာထုတ်လုပ်ရေးနဲ့အာကာသတည်ယူပို့ဆောင်ရေးကုမ္ပဏီအားထူထောင်လိုက်ပြီးညစ်စစ်ကားများထုတ်လုပ်သော Tesla ကုမ္ပဏီကိုလည်းထောက်ပံ့ပေးခဲ့ပါတယ်။2004ခုနှစ်မှာထုတ်ကုန်ဗိသုကာပညာရှင်ဖြစ်လာခဲ့ပြီးတော့2008ခုနှစ်အောက်တိုဘာလရောက်တဲ့အခါမှာတော့ CEO အထိဖြစ်လာခဲ့ပါတယ်။2006ခုနှစ်တွင် Musk ကယခု Tesla ရဲ့လက်ရောက်ခံကုမ္ပဏီဖြစ်တဲ့ Solar City ဟူသောနေအောင်ကြီးစွမ်းအင်သုံးဝန်ဆောင်မှုပေးတဲ့ကုမ္ပဏီအားထူထောင်ခဲ့ပါတယ်။2015ခုနှစ်မှာ Musk ကပုံမကောင်းမွန်တဲ့ညဏ်ရည်တုကိုမြင့်တင်နိုင်ရန်ရည်ရွယ်ပြီးအကျိုးအမြတ်တစ်စုံတစ်ရာမျိုးသည့်သုတေသနကုမ္ပဏီဖြစ်တဲ့ OpenAI ကိုပူးတွဲတည်ထောင်ခဲ့ပါတယ်။2016ခုနှစ်ဇူလိုင်လမှာသူကညဏ်ရည်တုနည်းပညာဖွံ့ဖြိုးတိုးတက်ရေးကိုအထူးပြုလှုပ်ဆောင်နေတဲ့ Neuralink ကုမ္ပဏီကိုပူးတွဲတည်ထောင်ခဲ့ပါတယ်။2016ခုနှစ်မှာအဆောက်အဦးနဲ့လှိုင်ကောင်းဖောက်ကုမ္ပဏီဖြစ်တဲ့ Boring ကုမ္ပဏီကိုလည်းတည်ထောင်လိုက်ပါသေးတယ်။ Musk ကသူ့ရဲ့ပင်မစီးပွားရေးလုပ်ငန်းတွေပြင် Hyperloop ဟုခေါ်တဲ့မြန်နှုံးမြင့်သယ်ယူပို့ဆောင်ရေးစနစ်ကိုအောင်မြင်ဖို့ရာမျှော်လင့်နေခဲ့ပါတယ်။ Hyperloop ဆိုတာကတော့တပြောင်တည်းရှိနေသောသို့မဟုတ်အထူးပြုထားသောပြွန်ခေါ်အထူးကြီးမားတဲ့ပိုက်ကြီးရဲ့အတွင်းမှာဖိအားတစ်ခုကိုအသုံးချကလူလိုက်ပါနိုင်သောယာဉ်ကိုအထူးမြန်နှုံးဖြင့်တွန်းပို့နိုင်တဲ့ခေတ်သစ်သယ်ယူပို့ဆောင်ရေးစနစ်တစ်မျိုးပဲဖြစ်ပါတယ်။ယခုအခါမှာတော့မတ်စကနာမည်ကြီးလူမှုကွန်ရက်ပလက်ဖောင်းတစ်ခုဖြစ်တဲ့ Twitter ရဲ့ CEO လည်းဖြစ်ပြီးယာယီသားဖြစ်ကြောင်းပြောကြားထားတာကြောင့်အသေးစိတ်မြင်များကြကြဆက်ရှိနေ ਉ မျိုးကိုရှင်းရှင်းလင်းလင်းမသိရသေးပါဘူးခင်ဗျာ။သူ့ရဲ့အကြီးမားဆုံးရွယ်ချက်ကတော့ကဘာကြီးပုံရိပ်လာမှုကိုရှော့ချရန်လိုလားပြီးလူသားမျိုးနွယ်များမျိုးသုံးပြောက်ွယ်ခြင်းမှရှောင်လွှဲနိုင်ရန်အတွက်အင်္ဂါဂျိုမှာကိုလိုနီနဲ့ချဲ့ထွင်ရည်ရည်မှန်းထားသူလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါ။ယခုပြောပြပေးသွားတဲ့အကြောင်းအရာကိုလည်းဇာမနီ Entertainment ပရိသတ်တို့ချိန်နေတတ်မယ်လို့မျှော်လင့်ပါတယ်။နောက်တစ်ခေါက်မှာလဲစိတ်ဝင်စားစရာအကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားအောင်မှာဖြစ်လို့ page ကို like and follow လုပ်ပြီးစောင့်မျှော်ကြည့်ရှုပေးကြပါဦးခင်ဗျာကျွန်တော်ကတော့စီစဉ်တင်ဆက်သူမင်းအင်ခံဖြစ်ပါတယ်